ဒီတော့ကိုကပ္ပအမွေနဲ့စင်တင်သွင်းမှုအတွက်ကိုလက်ရှိတာဝန်ရှိတဲ့လူတွေကနေပြီးတော့စူးစမ်းနေရပေါ့အဲ့ဒီရဲ့ဘက်မှာကျွန်တော်တို့ဒေသခံတွေအနေနဲ့ပြောပြချင်တာကပ္ပအမွေနဲ့စင်တင်သွင်းမှုကိုတာဝန်ရှိတဲ့လူတွေကအမှန်တကယ်စူးစမ်းနေသလားဆိုတဲ့တန်တရားဖြစ်ဖွယ်အကြောင်းအရာလေးတွေပေါ့အဲ့ဒီတန်တရားဖြစ်ဖွယ်အကြောင်းအရာလေးတွေဘာလို့လဲဆိုတော့ကျွန်တော်ကပ္ပအမွေနဲ့စင်တ
ဒီလိုဒီလိုခက်တဲ့အဆောက်အဦကိုလည်းသူကခွင့်ပြုနေတယ်။အဲ့ဒီအပိုင်းလေးတွေကကျွန်တော်တို့ဒေသခံအနေနဲ့ကမ္ဘာအမွေနေစင်တွင်သွင်းမှုတကယ်ကြိုးစားနေသလားဆိုတဲ့တန်တရားစိတ်ကိုဖြစ်ပေါ်စေတယ်။ချီအောင်နေမြေကြီးတဲ့မှာဒီဘက်လူနေရက်ွက်မဟုတ်တဲ့ဒီကဲချီအောင်ထင်းသိမ်းရမယ့်နေရာထဲမှာကျွန်တော်ခက်ရဲ့ image တွေဖြစ်တဲ့တတိုင်းတကြိုး transformer ကြီးတွေဒီလို concrete line ကြီးတွေဓာတ်ကြီးတွေကိုလှုပ်ဆောင်တာတွေကိုကျွန်တော်တို့အများဆုံးရက်တန့်ထားတယ်လို့ကျွန်တော်ထင်ပါတယ်ဒီ UNESCO ဝင်ပြီးတဲ့အခါကျမှသူတို့ရဲ့ဟိုဤပညာတွေနဲ့ကျွန်တော်ဘာလှုပ်တယ်မလှုပ်တယ်မူဆိုတာအဲ့ကျမှပြန်ပြီးတော့ကောင်တွေပေါ်တာတော့ပိုကောင်းလိမ့်မယ်လို့ထင်ပါတယ်ခင်ဗျာဒီနှစ်ပေါင်းထောင်ချီးနေတဲ့ဒီရင်းကျင်းမှုဝင်နှစ်တည်းအများကြီးရှိတဲ့ဒီဒေသဟာဒီပြီးခဲ့တဲ့အဆိုးရလက်ထက်မှာနာမလဲပဲနဲ့ပြုပြင်မှုတွေစီမံခန့်ခွဲမှုအလွဲတွေကြောင့်ပျက်စီးနေသလိုအခုဒီလက်ရှိအစိုးရလက်ထက်မှာလည်းမန္တလေးတိုင်းဒေသကြီးအစိုးရအဖွဲ့ခရိုင်အုပ်ချုပ်ရေးမှုဝန်ရှိအောင်ဌာနကွဲပြည်သူ့လွှတ်တော်ကိုယ်စားလှယ်တွေလွှတ်တော်ကိုယ်စားလှယ်တွေနဲ့ဒီလုံပိုင်ခွင့်ရှိတဲ့ဒီလူတွေရဲ့စီမံခန့်ခွဲမှုအလဲလွဲတွေကြောင့်အခုချိန်ထိပျက်စီးနေတာကိုဒေသခံတွေမြင်တွေ့ခံစားနေရတယ်ကျွန်တော်ရောက်ရှိနေတဲ့နေရာတကယ်ပကံရဲ့ရှောင်းအမွေးကြီးစုံပေါ့လားအခုကျွန်တော်တို့မြေပုံရဆိုရင်အနီးစုံငွေညမစုံပေါ့ဒီစုံကြီးကဒီရှောင်းဌာနနေပြီးတော့68ကနေပြီးတော့အခုချိန်ထိအတီစဲဖြစ်တယ်ဗျဆိုတော့အဲ့ဒီနေရာမှာမြေစီအဆောက်အုံမှာဆောက်ခွင့်မရှိဘူးအဲနှစ်ရှိဆောက်အုံကစီဝါရေးဆောက်အုံကြီးဆောက်ခွင့်မရှိဘူးဆိုတော့ဆိုတော့ဒီနားကကျွန်တော်တို့area အဖြစ်တော့ဝကျင်း area ပေါ့အဲဝကျင်း area မှာယူတကယ်အမွေနဲ့ grade 1ရှိတယ် grade 2အဆင့်ရှိတယ် grade 3အဆင့်ရှိတယ်ဖရားတွေအများကြီးရှိတယ်ဗျဒီနေရာမှာဆိုလို့ရှိရင်အခုဟိုနောက်ပိုင်းမှာခေတ်သစ်အဆောက်အဦတွေစောက်ဖို့ plan တွေချနေပြီရှုံးနေရာတွေဆိုလို့ရှိရင်စောက်ပြီးနေပြီပေါ့ဗျအဲ့တော့အဲ့ဒီနေရာတွေမှာဘာကြောင့်ခွင့်ပြုသလဲဘာကြောင့်ဒီအမွေနဲ့ကိုထိခိုက်တဲ့စီးတဲ့အရာတွေကိုလက်ဆိုင်နဲ့အစိုးရဝန်ကြီးဌာနကနေပြီးတော့ခွင့်ပြုတယ်လဲဆိုတာကျွန်တော်တို့ဒီမေခွင့်မရမဲ့အချိန်ရောက်နေပြီပေါ့